သမဘွားဇီယိုတင်မှာဒီဘောင်ကိုရဲ့ရာဇဝင်အချင်းပြုတ်လောက်တဲ့တင်ခင်ကြကိုသင်ပြပေးသွင်းမှာဖြစ်ပါတယ်ပရမောက်ဆုံးအနေနဲ့တိုက်ထဲကိုတော့ပြီးတော့သတင်းချင်းအဖြစ်ပါတယ်တိုက်ထဲမှာအန်ဒါအန်အန်ဒါတက်ဆိုတာရှိပါတယ်အဲ့ဒါကိုတင်နေလိုက်ပါအန်ဒါတက်ဆိုတဲ့စနေမော်လိုက်ကြလာတယ်ဒီထဲမှာသတင်းချင်းကိုလိမ့်မဲ့လိုအပ်သလိုသတင်းချင်းရဖြစ်ပါတယ်ဒီမှာစတဲ့ရှင်ရပါတယ်ဒီမှာ 0.5 လောက်ထပ်လိုက်ပါမယ်ဒီလိုရှိရင်နောက်ထပ်တက်ကွန်ဘိုအတွက်ဒီမှာ3လောက်ထပ်ပါမယ်3လုံးလဲမထပ်ပါနောက်ထပ်တစ်ချက်ကဒီမှာဒါဝင်ထွက်နေနေရှင်းလိုက်ပါနောက်9လဲမထပ်လိုက်ပါဒီလိုရှိရင်ဒီလီတာမှာတော့မင်းကြီးတဲ့နေတဲ့အရာကိုရေးထည့်ရပါတယ်အစဲအစဲလေးရနေဆိုရင်အစဲအစဲလေးရေးထည့်ရပါတယ်ဒီမှာဒီအကြောင်းအကြောင်းလေးနဲ့ပဲရေးလိုက်ပါမယ်ဒီလိုရှိရင်အပလိုက်လောက်လိုက်ပါလိုက်ပြီးရင် okay နဲ့လိုက်ပါအဲ့တော့ဒီမှာစာရိုက်လို့ရပါပြီဒီမှာ horizon နဲ့ text နဲ့ဒီလိုတိုက်လို့ဖြည့်လိုက်ပါဒီမှာကိုရေးရတယ်စဲစာစာရိုက်ရပါပြီcontrol ပဲလေဘောင်းလေးဆက်လာပါဒီမှာစင်တာပို့လိုက်ပါစင်တာရောက်တော့ပါပြီဒီကောင်းစေးလေးကိုဝမ်းမလေးကိုအခုနဲ့ဆက်လက်မလိုက်ပါဒီထဲမှာစက်ဘောင်းလေးကိုဆက်လာပါဒီမှာဒီမှာစကူနစင်နဲ့ငါလောက်ဝယ်ထားပါနောက်ခေါလိုက်ပါဘီဖီမွေးတဲ့ကိOh, okay.
င်းကောလန်တက်အန်တာဟောင်းလိုက်တာဆိုလို့ရှိရင်စက်တရံလိုက်တာဟုတ်ကဲ့ဟောကြောဇေနွေဟိုပေါ်တာပြောင်းတော့မင်းပြန်ပြောင်းနော်စက်တရံဟုတ်ကဲ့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 လိုက်တာတက်အန်တာဟောင်းလိုက်တာနော်ဒါဆက်တက်ဖို့ပါတင်ကလည်းတက်ကမှအန်တာပါပါတက်တင်ကလည်းတက်အန်တာပါပါဒီလိုလည်းဆက်တင်ဖုံးနေတာဆက်တင်တက်ကမှတင်ကလည်းတက်အန်တာတက်တယ်ခမဒီမှာအန်တာဖတ်ဟုတ်ကဲ့ဒီခမအန်တာဖတ်လာတယ်ဆက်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 တယ်ကျွန်တော်လည်းဆက်လက်နေပြီးတော့ဒီမှာဒီမှာဒီနေ့ဆက်လိုက်ပါအခုလည်းဆက်လက်နေပါတယ်ဒီမှာဒီနေ့ကတဘုံကဘောတော်လက်တက်တူကိုတစ်ချက်တော့ပြပါအဲ့မှာတဘုံကဘောတော်တဘုံသဘောတော်ဘယ်လိုဆိုလဲဒီပါလား